ပုံမှန်ပြန်ဖြစ်သွားပြီဝယ်လက်နေနဲ့စီနေနောက်လုံးရဦးသားပြေးပြီအဲပြောတာပဲစိတ်ချပါစောင့်ဝေးမယ်ကောင်းနေမရောက်လိုက်လားမင်းမြန်တာကွာပြန်သွားပြီပြန်သွားပြီကိုအေးဘလို့စစ်မြန်တာကွာကောင်းလေးရကချင်မော်ဒီရေးချာတူ။ဘယ်ဟာရအတိုင်းပြောတာပဲကချင်ပဲ။ဈေးဘယ်လောက်လဲ။80ဟမ်။တစ်ဆယ်ယောက်ခေါင်းအောင်လေတစ်ဆယ်ယောက်။ကွန်ရှင်ရောလွှဲထားမှာ40ထားတာ။40ထားတာ။ပြင်းကျွတ်50လို့။ဟမ်။50ဆိုမင်းပြောတော့။ဟုတ်လေ50ပြတ်တယ်လို့။50ပြတ်တာ金蓋寶等一下這是不是等一下40倍大了喂